Okay ဒီသင်ခန်းစာမှာကျွန်တော်တို့ composition note ကိုဖန်တီးအောင်เนาะအဲ့တော့ composition note ကိုဖန်တီးတာတော့ဒါ intermediate သင်ခန်းစာဖြစ်တယ်နည်းနည်းတော့ရှုပ်တယ်လူမှပဲတုံးပေါ့เนาะအများအားလူမဲ့ essential မသိမဖြစ်ထဲမှာတော့မပါဘူးဒါပေမဲ့ကျွန်တော်တို့ဒီ course outline ထဲမှာတော့ပါတယ်ဒါကြောင့်ဒီ video ကို create လုပ်ပေးလိုက်တာပေါ့ okay အဲ့တော့အရင်ဆုံး package တစ်ခုတည်ဆောက်မယ်အဲ့ package name ကို run robot လို့ပဲနာမည်ပေးလိုက်မယ်အဲ့တော့ package တည်ဆောက်တဲ့ command က rost2 pkg create ပေါ့နော်belt type ကတော့ msc မိတ်ပဲပြီးလို့ရှိရင် package name က from robot ပေါ့ပြီးတော့ dependency ထည့်မယ် dependency ကဘာလဲဆို rcl cpp component ပြီး standard message ထည့်ထားမယ်ပြီး geometry message လည်းထည့်ထားမယ် geometry message ပေါ့နော်ဒီမှာဆိုရင်စလုံးပေါင်းမှားနေတယ်ထင်တယ် dependency က e ကျန်ခဲ့ dependency okay ဒါဆိုရင်ဖန်တီးပြီးတော့ VS Code ဖွင့်ပြီးတော့ကျွန်တော်တို့ code ရေးအောင် okay ဒါဆိုရင် VS Code ရောက်လာပြီ VS Code ရောက်လာပြီဆိုတော့ from robot ထဲမှာ package XML เนาะ package XML မှာအလိုရှိတာတွေအကုန်ပြည့်စုံပြီပြီးတော့ဒါဆိုရင် find dependency ပေါ့เนาะdependency ထဲမှာဘာလို့မလဲဆိုတော့ ROSWiki က instruction အတိုင်းဆိုရင်ကျွန်တော်တို့ RNW implementation c make ဆိုတဲ့အကောင်လေးလိုလိမ့်မယ်ဗျ control c control v เนาะဒီနှစ်ကြောင်းထည့်ပြီးဒါဒီနှစ်ကြောင်းထည့်ပြီးဒါပြီးတော့ကျွန်တော်တို့ program ရေးတဲ့ဘက်ကိုသွားမှာပေါ့เนาะ program ရေးတဲ့ဘက်မှာဆိုရင်ဘယ်အောင်အခုသွားမလဲဆိုတော့ Docker C++ ကိုအရင်ဆုံးလေ့လာကြည့်အောင်အဲ့တော့ဒီထဲမှာ Docker C++ ကိုရေးမယ် docker.cpp ပေါ့နော် source code ကတော့ကျွန်တော် wiki ရဲ့နမူနာ source code ကိုပဲထည့်ပေးမယ် control c control v အဲ့တော့ဒီ source code မှာဆိုရင်ဘာတွေပါလဲဆိုတော့ကျွန်တော်ရဲ့ class ပါပါတယ်เนาะဒီ class က docker c++ ပေါ့เนาะအဲ့ class က docker class ပေါ့ docker class က node class ကို inherit လုပ်ထားတယ်เนาะ inherit လုပ်ပြီးတော့သူ့ထဲမှာrun robot public ဆိုတဲ့ keyword ကိုသုံးထားတယ်ဒါကကျွန်တော်တို့ရဲ့ keywords ကိုသုံးထားတယ်နောက်ဘာရှိလဲဆိုတော့ function ထဲမှာ explit ဆိုတဲ့ကောင်ရှိတယ်เนาะ explit ကတော့ဒါပါလဲဆိုတော့เนาะ constructor အဖြစ်အသုံးပြုတဲ့အချိန်မှာ variable တန်ဖိုးတွေပြောင်းလဲမသွားအောင်လို့သုံးတာဟုတ်ပြီအဲ့တော့ explit keyword ပြီးရင်ဒီမှာ node ကို initialize လုပ်ထားတာပေါ့เนาะဟုတ်ပြီဒါကတော့ u class ပဲသူထဲမှာ main function မပါဘူး main function မပါဘဲနဲ့ဒီတိုင်းပဲ class တစ်ခုပဲထည့်ထားတာပေါ့เนาะဒါက namespace ရဲ့အဆုံးဟုတ်ပြီ namespace ကတော့ run robot လို့ပေးထားတာเนาะဒီမှာတစ်ခုရှိတယ် run robot visibility control.h ကိုထည့်ရမယ်အဲ့ဒီကောင်ကဘာလဲဆိုတော့တကယ်တော့ share library လို့မှမဟုတ်လို့ so လို့ dll လို့အတွက်เนาะROS က visibility control.h ကိုပေးထားတယ်အဲ့ကောင်လေးကိုကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ copy ကူးပြီးဒီထဲပြန်ထည့်ပေးလိုက်ရင်ရတယ်အဲ့တော့ဒီကောင်က run robot ဆိုတဲ့ include ထဲမှာ run robot ရှိတယ် run robot ထဲမှာ new file visibility control.h ပေါ့နော်ဒါလည်း wiki ထဲမှာရှိပါတယ်အဲ့ကောင်ကို copy ကူးလိုက်ရုံပဲဒါပေမဲ့ကျွန်တော်ဒီမှာတစ်ခုပြင်ထားတယ်ဘာကိုပြင်ထားတာလဲဆိုတော့ဒီ macro လေးတွေတော့ပြင်ထားတယ် macro ကိုသူ့မှာငကူပါတဲ့ကောင်ကိုကျွန်တော် run robot ဆိုပြီးတော့ပြင်ထားတယ် visibility control ရပြီဆိုလို့ရှိရင်အခုကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ header ထည့်ရမှာပေါ့နော် header ထည့်ရမယ်ဆိုတော့ header ကဘာလဲဆိုတော့ rcl-cpp component နဲ့ register node macro ဒါရှိအခန်းမှာတော့ပြခဲ့တဲ့ PDF file မှာပါတဲ့ကောင်ပဲเนาะပြီးတော့ rcl-cpp component register node ဆိုပြီးတော့ဒီ run robot namespace ရဲ့ class name ကိုထည့်ပေးထားမှာ docker ဆိုတဲ့ကောင်ပေါ့အဲ့တော့ main function မရှိဘူး class ဖန်တီးထားတယ်ပြီးတော့ register လုပ်ထားတယ် header နှစ်ခုရှိတယ်
ဒါဆိုရင်ရပါပြီအဲ့တော့ခါကျတော့အခုဘယ်ကိုသွားမလဲဆိုတော့CMake list ကိုသွားအောင် CMake list မှာဆိုလို့ရှိရင်ကျွန်တော်တို့ library တစ်ခုဖန်တီးရမယ်เนาะအဲ့တော့ library တစ်ခုဖန်တီးရမယ်ဆိုတော့ကျွန်တော်တို့ရဲ့ source code ကိုဒီကနေစပြီးတော့ရေးလိုက်မယ်ဘာဖြစ်လို့လဲဆိုတော့ CMake list မှာရေးလာတာများလာတာနဲ့အမျှကြာရင်ရှုပ်ထွေးမှုတွေရှိလာနိုင်တယ်အဲ့တော့ add library topic library ကိုကျွန်တော်တို့အရင်ဆုံး library အရင်ဆုံးဖန်တီးရမယ်အဲ့တော့ library က add library src တွေက talker.c++ ပဲเนาะပြီးလို့ရှိရင်ဒီသူ့အတွက် dependency ပေါ့เนาะသူ့အတွက် dependency ကအခုကျွန်တော်တို့သုံးလာတာဟိုဘက်မှာ talker.c++ မှာstandard message သုံးထားတယ် standard message သုံးထားတယ်ဆိုတော့အခုသူ့အတွက်ဒီ Docker library အတွက် RCSCPP ရဲ့ RCSCPP component ရဲ့ standard message ရရှိမှာပေါ့နော်ပြီးလို့ရှိရင်သူကို register လုပ်တာက RCSCPP component register node ပေါ့နော်အဲ့ဒီကောင်ကခုနက Docker library ပဲအပေါ်မှာဖန်တီးခဲ့တဲ့ကောင် plugin run robot ထဲက Docker เนาะ HTTP ကလည်းDocker လို့ပဲရေးလိုက်မယ်ဒါဆိုရင်ဒါကျွန်တော်တို့ရဲ့ဒီ Docker အပိုင်းပြီးပြီပေါ့ပြီးရင်ကျွန်တော်တို့ဘာလုပ်မလဲဆိုတော့ install လုပ်မယ် install ကတော့ install target ပေါ့နော် install target ဒီဘာလဲဆိုတော့ install targets install target Docker library ပေါ့နော် Docker library ပြီးရင်ကျွန်တော်တို့သူရဲ့ library destination တွေထည့်ပေးရမယ် library destination ကတော့ကူးထည့်လိုက်ပါ archive file တို့ library file တို့ဒီကောင်တွေထားမယ်နေရပါတော့ဒါတွေကသူသတ်မှတ်ပြီးသားပဲအရင် document ကကြည့်ပြီးရေးလို့ရတယ် okay ဒီလောက်ပဲအဲဆိုဒီကောင်ကိုကျွန်တော်စေလိုက်နော်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော် bell လုပ်ကြည့်မယ်နော် bell လုပ်ကြည့်မယ်ဆိုတော့ terminal ဖွင့်မယ် terminal ဖွင့်ပြီးတော့ workspace ထဲသွားမယ် rows2 workspace ပေါ့နော်con bell ဘယ်သူ့ကိုပေးမှာလဲဆိုတော့ package slack ကဘယ်သူလဲဆိုတော့ rom robot ပေါ့ okay အဲ့ဒါတွေအများကြီးတက်လာတယ်အဲ့ဒါကဘာလဲဆိုတော့control minus email เนาะ email မှာကျွန်တော်ပြဿနာရှာနေ email မှာပြဿနာရှာတော့ဒါသူ GitHub ကယူလိုက်လို့လည်းဖြစ်နိုင်တယ်အဲ့တော့ spaghetti xml ကိုတွားမယ် runrobot@gmail.com เนาะ control s ပြီးရင်ဘယ်တစ်ခါပြန်လုပ်ကြည့်မယ်Okay run robot တွေက visibility control.h မရှိဘူးလို့ပြောတယ် package မှာတွားကြည့်မယ်ဆိုရင်တော့ cd control shift cd src cd run robot cd include ထဲတွားရင် run robot เนาะဒီထဲမှာကြာတော့ရှိတယ် visibility control.h copy okay မှန်တော့မှန်တယ်ဒါပေမဲ့ကျွန်တော်စီမှာပေါ်မလာဆို CMake list ကိုတစ်ချက်စစ်ကြည့်အောင်အဲ့တော့ဒီ error ကတကယ်တော့ header file ကို combine လုပ်တဲ့နေရာမှာမတွေ့တာပါเนาะတကယ်တော့သူ့ကို combine ရင်သူ့ကိုပဲအရင်လုပ်တင်တာပါเนาะဒါပေမဲ့ရတယ်ကျွန်တော်ဒီမှာလောလောဆယ် file patch နီလန်းနဲ့ပဲတွားကြည့်မယ် include တဲ့ကfrom robot ထဲက visibility control.h ပေါ့နော်ဟုတ်ပြီဒါကိုပဲ combine ထပ်ပြီးတော့လုပ်ကြည့်မယ် okay ခုလိုဖယ်ပြီးတော့ပြီဖြစ်တဲ့အတွက်ကြောင့်ဒီ Docker component ကိုကျွန်တော်စမ်းကြည့် Docker component ကို run မယ်ဆိုတော့အရင်ဆုံး container ကို run ဖို့လိုတယ်အဲ့တော့ rows2 run rclcp component တွေကcomponent container ပေါ့နော်သူကို run နိုင်မယ်ပြီးရင် alter 2နဲ့ source patch rc ကိုတစ်ခေါက်ထပ် run မယ်ပြီးရင်တော့ home နဲ့ပဲသွားလိုက်တော့အဲ့တော့ rows2
component list เนาะဒါဆိုရင်ကျွန်တော်တို့ရဲ့ container run နေပြီပြီးရင် ROS2 component type ပေါ့เนาะဆက်မှာရှိတဲ့ type တွေအကုန်လုံးကိုကြည့်မယ် grep နဲ့ကျွန်တော်ရဲ့ ROM package ရှိသလားတစ်ချက်ကြည့်မယ်เนาะဒါဆို ROM ထောက်ခါရှိတယ်ဒါဆိုရင်လုတ်ပြီးလို့ရမှာပေါ့เนาะ ROS2 component load component manager ဆို container ကို load လုပ်မယ် package ကကျွန်တော်ရဲ့ ROM robot ပဲเนาะအဲ ROM robot ထဲမှာ namespace ဒီ ROM robot ထဲကထောက်ခါเนาะဒါဆိုရင်ရပြီပေါ့เนาะ ROS2 component list နဲ့ကြည့်မယ်ဆိုရင်ဒါဆိုရင်ကျွန်တော်ရဲ့ ထောက်ခါဒီ component node အနေနဲ့ run နေပြီဖြစ်ပါတယ်เนาะဒါ component ရေးချင်ရင်ရေးလို့ရအောင်ကျွန်တော်နမူနာ package အနေနဲ့တင်ထားတာရှိပါတယ်ROS2 composition node ပေါ့เนาะဒီမှာ run robot ဒီထဲမှာကျွန်တော် composition node ကတစ်ခုတည်းမဟုတ်ဘူး၄ခုရှိထားတယ်เนาะ docker publisher listener go data ပေါ့เนาะ go data ဆိုရင်service action ဖြစ်မှာပေါ့ဒီကောင်တွေကတော့ဒါ publisher subscriber ပါပဲเนาะအဲ့တော့ယင်းကြီးကတော့အတူတူပဲဒီကနေ reference ယူပြီးတော့အရေးကြီးစေချင်တယ်เนาะအဲ့တော့ ROS2 handle documentation မှာလည်းဒါကိုပြည့်စုံတော့မပြထားဘူးဒါပေမဲ့ကျွန်တော်စမ်းသပ်ရှိသားပြီးတော့တင်ထားတာအဲ့တော့ container အနေနဲ့ run ရင်ဘယ်လိုအကျိုးရလဒ်တွေရမယ်ဆိုတာကိုလေ့လာကြည့်ပေါ့ okay ကျွန်တော်တို့နောက်ဗီဒီယိုသွားလိုက်မယ်